ဘေးအန္တရာယ်ပေးတတ်တယ်။တလိษံတွေနဲ့ပတ်သက်ပြီးလူ့အခွင့်အရေးထိခိုက်နေတာမျိုးမရှိစေရန်ဆိုတဲ့ထောက်ခံချက်အကြောင်းအရာကိုအီရန်မှလွှတ်တော်ကိုယ်စားလှယ်၄ပုံတစ်ပုံခန့်ကသဘောတူလက်မှတ်ရေးထိုးခဲ့ကြပါရယ်။လူတွေနဲ့အိမ်မွေးတလိษံတွေတအိမ်နဲ့အတူတကွာနေထိုင်ခြင်းကလူမှုပေါင်းသည့်ဆက်ဆံရေးတွေမှာအများစွာထိခိုက်စေတာကြောင့်အဆိုပါပြုမှုကိုစန့်ကျင်ရှုတ်ချကြောင်းစာပိုက်ထဲမှာအစကြီးဖော်ပြထားပါရယ်။ဥပဒေမူကြမ်းရဲ့တင်ပြချက်မှာဘေးအန္တရာယ်ပြုတ်တက်ပြီးရိုင်းဆိုင်တဲ့တိရစ္ဆာန်တွေကိုတင်သွင်းခြင်း၊မွေးမြူခြင်း၊တားဖောက်ခြင်း၊ရောင်းဝယ်ခြင်း၊ပို့ဆောင်သွယ်ယူခြင်း၊ထိန်းချောင်းခြင်းအိမ်ထဲမှာထားခြင်းတို့ကိုတားမြစ်ထားကြောင်းထည့်သွင်းထားပါတယ်။တားမြစ်သွားမဲ့တိရစ္ဆာန်တွေအဖြစ်မိချောင်း၊လက်၊မွေး၊ပုတ်တင်ကျို၊ကြောင်၊ကြွက်၊ယုံ၊ခွေးနဲ့မြောက်လိုမျိုးမတန့်ရှင်းတဲ့တိရစ္ဆာန်တွေကိုထည့်သွင်းဖော်ပြထားပါတယ်။အီရန်လူမျိုးတွေနဲ့အစ္စလာမ်လူမျိုးတွေရဲ့ဘဝမှာအိမ်မွေးတိရစ္ဆာန်မွေးမြူခြင်းကမိသားစုမိတ်ဆွေတွေကြားရင်းနှီးတဲ့ဆက်ဆံရေးခံစားချက်တွေနေရာမှာတိရစ္ဆာန်တွေကအစားထိုးဝင်ရောက်လာတာတွေဖြစ်လာတယ်လို့ရှင်းပြထားပါတယ်။အစ္စလာမ်ဘာသာရေးဥပဒေအရတိရစ္ဆာန်တွေကိုညှက်ပတ်တဲ့တရားဝါတွေဖြစ်သတ်မှတ်ပြီးတိရစ္ဆာန်မွေးမြူခြင်းကိုမသင့်လျော်ဘူးလို့ခံယူထားတဲ့သူတွေရှိတယ်လို့ထို့ဥပဒေမူကြမ်းကိုလက်မခံတဲ့တိရစ္ဆာန်ချစ်တဲ့သူတွေလည်းရှိနေပါတယ်။ကျွန်တော်ကြောင်လေးကအနေရမပေးတတ်ပါဘူး။မိချောင်းကိုတတော်ဝါမျိုးကိုအနေရရှိတယ်လို့သတ်မှတ်လို့ရပါမယ်။ယုံတို့အကြောင်တို့ခွေးတို့ကိုဘယ်လိုလုပ်အနေရရှိတယ်လို့သတ်မှတ်လို့ရမှာလဲလို့အိမ်မွေးတရိစံပစ္စည်းအယောင်ဆိုင်ပိုင်ရှင်ကအဆိုပြုတင်သွင်းထားတဲ့ဥပဒေမူကြမ်းကိုအပြစ်တင်ရှုတ်ချသွားပါတယ်။ထို့ဥပဒေကျူးလွန်သူကိုအနှိမ်ဆုံးလစာသတ်မှတ်ချက်ဖြစ်တဲ့$68ရဲ့30ဆမှအဆ30အထိဒဏ်ကြေးဆောင်စီမှာဖြစ်ပြီးတိရစ္ဆာန်ကိုလည်းတည်ယူသွားမှာဖြစ်ပါတယ်။အထအပြင်တိရစ္ဆာန်ကိုတည်ယူတင်ဆောင်လာတဲ့ယင်ကိုလည်း3လထိန်းသိမ်းသွားမှာဖြစ်ပါတယ်။ဒီဥပဒေစီမံကိန်းကြောင့်ရုံးရင်းဆန်ခတ်မှုတွေအာဏာဖီဆန်ခြင်းတွေဖြစ်ပေါ်လာနိုင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီမှာကအိမ်မွေးတိရစ္ဆာန်မွေးမြူခြင်းကအလေးတာတစ်ခုဖြစ်နေပြီလို့ Shark သတင်းစာကသတိပေးဖော်ပြထားပါတယ်။အခုဆိုရင်အင်တာနက်ပေါ်ကနေလှောင်ပြောင်တယောနေကြတာကိုတွေ့မြင်နေရပါတယ်။ကြောင်လေးတွေကဘေးအန္တရာယ်ပေးနိုင်တယ်လို့ဆိုရအောင်ကျွန်တော်တို့ကိုဝါးမြူနေတာမို့လို့လားဆိုပြီးသတင်းထောက်ရာဃနာကိုရာမီက Twitter မှာရေးသားထားပါတယ်။အများပြည်သူကကန့်ကွက်နေကြပေမဲ့လေလွှတ်တော်အမတ်အနေစုကသူတို့ရဲ့ဥပဒေမူကြမ်းကိုဆက်ပြီးလက်ကင်ထားကြပါတယ်။ဒီဥပဒေစီမံကိန်းကိုရေဘူအောင်အားဖြစ်တော့သဘောတူပေမဲ့ပါဝင်တဲ့အချက်လက်အချို့ကိုတော့လက်မခံပါဘူးအခုမှဥပဒေမူကြမ်းအစင်မဲရှိသေးတာကြောင့်ဥပဒေအတီဖြစ်လာဖို့ကနောက်မှစဉ်းစားရမှာပါလို့လဲလွှတ်တော်တရားစီရင်ရေးကော်မရှင်ရဲ့အကြီးမှုဖြစ်သူမူဆာကဆန်ဖာရော်ဘာဒီက AFP သတင်းဌာနကိုပြောကြားသွားပါတယ်ရှင်جلوگا حالت پوک رو که در بانک ها مخصوصا بانک های